UWS B ဝပြည်သွေးစည်းညီညွတ်ရေးပါတီဌာနချုပ်ရှိရာပန်ခမ်းမြို့မှာမကြခင်ရက်ပိုင်းတွင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့ခုနှစ်ဖွဲ့ရဲ့အစည်းအဝေးကျင်းပဖို့ရှိတယ်လို့သိရပါတယ်။ပြီးခဲ့တဲ့ February လကဝ9ပိုင်းအုပ်ချုပ်ခွင့်ရဒေသပန်ခမ်းမြို့မှာကျင်းပခဲ့တဲ့ထိပ်သီးအစည်းအဝေးမှာဖွဲ့စည်းခဲ့တဲ့နိုင်ငံရေးတွေ့ဆုံဆွေးနွေးရေးကော်မတီရဲ့လုပ်ငန်းတွေကိုလက်တွေ့အကောင့်ထဲဖော်ဖို့ဆွေးနွေးကြမှာပဲဖြစ်တယ်လို့ TNL တအန်းပလောင်အဖွဲ့အထွေထွေအတွင်းရေးမှူးဘူမှုချုပ်တာဖုံးချုပ်ကပြောပါတယ်။အဓိကကတော့ပြီးခဲ့တဲ့ပြည်ပွဲလာကကျွန်တော်တို့လက်ထားတဲ့ထိပ်ကြီးစီးပွားမှာကော်မတီတစ်ခုဖွဲ့ထားပါတယ်နိုင်ငံတွေ့ဆုံဆွေးနွေးကော်မတီအဲဒီကော်မတီကကျွန်တော်လက်တွေ့အကောင့်ထဲပေါ်မှုစီးပွားဖြစ်ပါတယ်ကျွန်တော်တို့ကိုယ်လည်းရပ်တက်သွားပြီး NGO နိုင်ငံမဟုတ်ပဲနဲ့ဒီအဲဒီဖိုက်တွေကျွန်တော်ဘယ်လိုရပ်ဆဲနေနိုင်ငံတွေ့တာဘယ်လိုရှင်းရှင်းလင်းလင်းနိုင်ငံအတွက်ကိုအခုနိုင်ငံတွေ့ဆုံဆွေးနွေးကော်မတီကပေါ်ဆောင်မှာဖြစ်ပါတယ်တနိုင်ငံလုံးအပြစ်ခက်ရဲ့ NCA စာချုပ်လက်မှတ်ထိုးတဲ့လမ်းကြောင်းနဲ့မဟုတ်ပဲတိုက်ပွဲတွေကိုဘလို့ရက်စဲကြမလဲနိုင်ငံရေးပြဿနာကိုဘလို့ဖြေရှင်းမလဲဆိုတဲ့လမ်းကြောင်းအသစ်တစ်ခုကိုကော်မတီကအဖြေရှာမှာဖြစ်တယ်လို့ဗိုလ်မှူးချုပ်တာဖုံးကျော်ကပြောပါတယ်အစိုးရနဲ့ဆွေးနွေးမဲ့နိုင်ငံရေးတွေ့ဆုံဆွေးနွေးရေးကော်မတီမှာပါဝင်မဲ့အဖွဲ့အစည်းအသီးသီးကကိုယ်စားလှယ်အမည်စင်းတွေကိုတင်သွင်းမှုရှိတယ်လို့လည်းပြောပါတယ်တန်ခမ်းအစည်းအဝေးကိုတက်ရောက်မဲ့အဖွဲ့ခုနှစ်ဖွဲ့ကတော့ UWSB ဝါပြည်သွေးစည်းညီညွတ်ရေးပါတီKIA ကချင်လွတ်မြောက်ရေးတပ်မတော် SSPP ရှမ်းပြည်တိုးတက်ရေးပါတီ NNDAA မိုင်းလာတပ်ဖွဲ့ MNDAA ကိုကံအဖွဲ့ TNLA တအန်းပလောင်အမျိုးသားလွတ်မြောက်ရေးတပ်မတော်နဲ့ရခိုင်တပ်မတော် AA တို့ပဲဖြစ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာအစိုးရတပ်နဲ့ကိုကံတအန်းပလောင်တပ်တွေကြားတိုက်ပွဲတွေရချားဆိုသလိုဖြစ်နေစေပဲလို့ဗိုလ်မှူးချုပ်တာဖုံးကျော်ကပြောပါတယ်အခုကျင်းပမဲ့ဒီအစည်းအဝေးမှာဒုတိယအကြိမ်မြောက်20ရာစုပင်လုံကြီးကအကန့်နဲ့ပတ်သက်ပြီးတော့ဆွေးနွေးမှုရှိတယ်လို့လည်းပြောပါတယ်ဒီအစည်းအဝေးတက်ရောက်ဖို့ UNFC အဖွဲ့ဝင်တွေဖြစ်တဲ့မွန်ပြည်သက်ပါတီနဲ့ကရင်နီအမျိုးသားတိုးတက်ရေးပါတီတို့ကိုဖိတ်ကြားထားပေမဲ့အစည်းအဝေးတက်မယ်မတက်ဘူးဆိုတာမသိရသေးဘူးလို့ပြောပါတယ်ရှင်